Alwa Minglava. Today, Balumle, Imagine Dragon, believer to Chung, and Kaba Tibia Mapono. It's my life. ကျွန်တော်ခုနှစ်တန်းထဲကရောက်လာပါတော့အိမ်ခုနှစ်တန်းထဲကဟိုဂီတာတီးဖို့ဆိုပြီးဟိုရောက်ခဲ့ရပါခုနှစ်တန်းထဲကနေခုချိန်လေးဆိုရင်တော့ဒီဂီတာကျွန်တော်တို့ထဲမှာရောက်တာဆက်နှစ်ဟိုတယ်ဆက်နှစ်ကျော်ပြီပေါ့အဲတခါမှတီးပြလည်းမတွေ့ဘူးလေအဲတီးပြမှတီးပြတယ်တခါမှမတီးဘူးလူလူလေးတခါမှမတီးပြဘူးဒီဂီတာနဲ့ကကျွန်တော်အရင်လူရတယ်ကျွန်တော်ပြောဂီတာပါမင်မပါဘူးပေါ့မပါဘူးဆိုတော့
imagine dragon ရဲ့တချင်ကျွန်တော်စပြီးတီးပြပါတော့မယ်နော်အားလုံးပဲ1 2 3ありがとうございます。